ไม่ออนไลน์เนี่ยซูวินด้วยมายูเนี่ยสั่นซัวอัตแต่ปี้ตัวเกเรดูไม่จิบอ่ะโอ้ยอย่าเตือนไม่เสร็จเลยโอ้ยจิตัวลําดิก้องจิตัวลําดิว่ะนะมาจ้ะเตือนไม่เสร็จเนี่ยมันตัวอะไรอายุรอรอเสร็จพี่รอจ้ะยันมันตัวอะไรก้อง အားလုံးမင်္ဂလာပါကျွန်တော်ချန်နယ်နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီညနေမှာတော့ဘိုးကြီးနေမျိုးစင်ကရဲရဲတောက်ပေါ့နော်ဒီလွိုက်ကအချင်းထောင်ရှိမှာဒီရဲတွေအချင်းထောင်ပိုင်ဦးစီးမှုတွေဒီလက်နက်ကင်ဖွဲ့စည်းတွေပေါ့နော်လက်နက်ချဖို့အလင်းဝင်ဖို့ပေါ့နော်မိုင်းနေစီးအောင်နေတဲ့အချိန်မှာပဲလေသူ့ကိုအမြောက်နဲ့ပေါ့နော်အချိန်များစွာပြစ်ခတ်တဲ့ဗီဒီယိုပိုင်းကိုကြည့်ရမှာဖြစ်ပ
သူ့ကို draw စင်မှာနားမလဲသေးပဲနေပေါ့နော်အမြောက်တွေတော့ပစ်ခံရတဲ့အခြေအနေဖြစ်တယ်ပေါ့နော်အဲ့ဒီရဲ့ video file လို့ကျွန်တော်တစ်ချက်သွားကြည့်လိုက်အောင်နော်ဒီစကားပြောနေတဲ့လူဟာကျွန်တော်ရဲ့ senior လူဖြစ်တဲ့စတကတော်ဘာစင်39မှာစင်းတော့ညနောင်ရင်မှ D 2444 2မျိုးစင်ဖြစ်ပါတယ်ဘုဒ္ဓရောလာပြီးဘိုင်ကွန်ထောင်ဝင်းထဲမှာလူမျိုးတောင်ယူနေတဲ့ရာရှိစစ်ကြီးတွေကိုလေးစားစွာနဲ့အတိပေးစရာဆွေးနွေးညှိနှိုင်းစရာအကြောင်းအရာတွေကို10မိနစ်ခန့်ပြတာထုတ်လွှင့်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဂျေးလေးပြုပြီးတော့ကျွန်တော်အတန်းလေးပြောပြီးတဲ့အချိန်ထိကိုသိခံပြီးတော့နားထောင်ပြီးကိုပြတာရိုက်ကြပါမယ်။ကျွန်တော်အခုခင်ဗျားတို့နဲ့အနည်းဆုံးနေရာမှာပုံလည်းတက်ဖွဲ့နေတဲ့သူရှိနေပါတယ်။ကျွန်တော်အားဆိုရင်ဂရင်းဒီပြည်ဓာကလာဥက္ကဋ္ဌကောင်စီကဖွဲ့စည်းတောင်းဝင်ပေးရထားတဲ့ဥပဒေနဲ့အညီစီမံဆောင်ရွက်သွားမယ်။ဘယ်ကြောင့်ရင်စီမံအုပ်ချုပ်ရေးကော်မတီရဲ့ညွှန်ကြားမှုတာဝန်ကိုလည်းထမ်းဆောင်နေသူဖြစ်သလိုတစ်ဖက်ကလည်းမြမတပ်မတော်တွေကနေပြီးတော့လက်ရှိကြုံတွေ့နေရတဲ့ပတ်စေဝါဒအကြမ်းဖက်ဝါဒရဲ့ရက်ဆက်စွာအတင်းအဓမ္မခိုင်းစေမှုတွေကြောင့်စိတ်ဒုက္ခရောက်နေတဲ့စစ်တီအရာရှိတွေကိုလည်းပဲအေးဆေးစွာနဲ့လွတ်မြောက်တဲ့နေရာကိုတည်ထုတ်ဖို့ဆောင်ရွက်နေတယ်ကင်းစေးလုံးပေါ့နော်နိုင်ငံမှာဖြစ်ပေါ်နေတဲ့အခင်းကျင်းတွေကိုကျွန်တော်ပြောရမယ်ဆိုရင်လောက်ကန်ဒေတာစစ်စီကုကံမှုဌာနချုပ်မှာရှိတဲ့ဘုံမှုချုပ်6ခုနဲ့အတူရရှိစစ်တီမိသားစုအင်အား4000ကျော်ဟာပြီးခဲ့တဲ့တပတ်ကပဲကျွန်တော်တို့ပြည်သူ့ရင်ခွင်ကိုခိုးလိုပြီးလက်နက်ချလာခဲ့တယ်လို့သုံးလို့ရမှာဖြစ်ပါတယ်ကျွန်တော်တို့ကလက်နက်ချတယ်လို့မပြောလိုပါဘူးဒီသူကပြည်သူကိုကာကွယ်ဖို့တက်ဆင်ပေးထားတဲ့လက်နက်တွေနဲ့မင်းအွန်လိုင်းနဲ့စိုးဝင်းမိသားစုကောင်းဖို့အတွက်ကိုတလွဲတုံးခံနေရတဲ့အခြေအနေကနေပြည်သူကိုတကယ်ကာကွယ်နိုင်တဲ့အခြေအနေရောက်အောင်ပြည်သူတက်ဆင်ပေးထားတဲ့လက်နက်ကိုယူပြီးပြည်သူထံကိုပူးပေါင်းတာကိုကျွန်တော်ကဆိုလိုတာဖြစ်တယ်။ဟိုခင်ဗျားတို့လုံနေရတဲ့လုံဆောင်ချက်ဟာတိုင်းပြည်အတွက်ဆောင်ရွက်နေတာမဟုတ်ဘူးပြည်သူအတွက်ဆောင်ရွက်နေတာလည်းမဟုတ်ဘူးဒေသအကျိုးစီးပွားအတွက်ဆောင်ရွက်နေတာလည်းမဟုတ်ဘူးအတင်းအဓမ္မအာဏာသိမ်းထားတဲ့စစ်ရာဇဝတ်ကောဥပဒေမဲ့တရားကာကွယ်ဥပဒေချုပ်ယာရီကိုဆက်လက်ရယူထားတဲ့မင်းအွန်လိုင်းရဲ့တာသမီတွေကိုကြိုးစည်းပွားမတရားသဖြင့်နိုင်ငံဗန္ဓာတွေကိုခိုးယူခွင့်ရပိုင်ခွင့်ရဖို့ခင်ဗျားတို့တွေဟာအသက်ဘဝပေးပြီးကာကွယ်နေကြရတဲ့ဒီဘဝရောက်တာဖြစ်ပြီလေဤသူကိုတကယ်ကာကွယ်ဆောက်ရှောက်ပါမယ်လို့ခင်ဗျားတို့မနေ့တိုင်းနေ့စဉ်သစ္စာဆုံနေတဲ့အထဲမှာပါပေမဲ့လက်တွေ့မှာတော့ခင်ဗျားတို့ဟာဤသူတက်ဆင်ပြတဲ့လက်နက်နဲ့ဒီသူကိုပြန်လည်တက်ဖြတ်နေကြတာအခုဆိုရင်3နှစ်တာကာလရောက်ဖို့ရပိုင်းမယ်ကျန်တော့တယ်3နှစ်ပြည့်တော့မယ်ဒီသူပေါင်းတန်းနဲ့ချီပြီးအိုမဲအိမ်မဲဖြစ်တယ်အခုခင်ဗျားတို့ထောင်ပပလင်နာအင်ဂျီအားလုံးဒီပါလဲခင်ဗျားတို့ထဲကလက်နဲ့ချီနေရန်ကာရောက်ပြက်ကလို့ဒီသူအသက်အိုးအိမ်စီစဉ်နေရောင်များစွာပျက်စီးပြီးဖြစ်တယ်ခုနှစ်သူစွာပဲမိုင်မဲစွာနဲ့အပြင်ပမှာဘာတွေဖြစ်နေတယ်ဆိုတာသူစာမသိတရားသောဥပဒေဆိုတာလဲတရားနာမလဲကိုယ်ဆိုနေသောတစ္ဆာကိုလည်းကိုတိချာပြန်လည်ချင့်တွက်စဉ်းစားခြင်းမရှိစစ်တီတော်ကျင့်ဝတ်ဆိုတာလည်းတိချာနားမလည်ပဲနဲ့အရန်ကာရောခိုင်းတဲ့အမိန့်တွေတိုင်းလိုက်လုပ်ခဲ့လို့တင်းဆုံးသွားတဲ့စစ်တီရရှိပြရလည်းပဲဒီကရဏီတစ်ခွင်မှာကိုပဲထောင်ငန်းမကရှိသွားပြီဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့စစ်သားဟောင်းတယောက်အနေနဲ့ခင်ဗျားတို့ရဲ့စီနီယာတယောက်အနေနဲ့လက်ရှိခင်ဗျားတို့ကိုနွေနွေထွေထွေဆွေးနွေးပြောချင်တာကကျွန်တော်တို့ကရဏီပြည်ကိုယ်ဆိုရင်မကြခင်မှာကိုပိုင်ပြန်ဆိုင်ခွင့်ကိုပိုင်လွတ်လပ်ခွင့်နေဝါပြည်နယ်မအမေကဒီတန်း TNL MMDA စတဲ့ပြည်နယ်တွေကဲ့သို့ရေဝင်ကြီးညာတော့မဲ့ပြည်ပြည်ဂျာကလာအုပ်ချုပ်ရေးကောင်စီဟာ
ဥပဒေနဲ့ညီပြဋ္ဌာန်းထားတဲ့အချက်တွေရှိတယ်။ဒါကဘာလဲဆိုလို့ရှိရင်ပြည်သူရင်ခွင်ထံကိုပြည်သူလူထုထံကိုကျွန်တော်တို့ထံကိုခင်ဗျားတို့လွယ်လင်းတကူယုံယုံကြည်ကြည်နဲ့ပူးပေါင်းပူးပြောင်းလာမယ်ဆိုရင်ကရင်ပြည်ဥပဒေအရအသက်ရှင်သန်ခွင့်မဟုတ်ချရရှိမှာဖြစ်တယ်။အသက်ရှင်သန်ခွင့်ရမှာဖြစ်တဲ့တကြောင်ခင်ဗျားတို့အသက်အန္တရာယ်စိုးရိမ်စရာလုံးဝမရှိတော့ဘူး။အာမခံနေနေရဆိုတဲ့ကျွန်တော်ကိုယ်တိုင်ဟာလည်းပဲခင်ဗျားတို့ရဲ့စီနီယာဖြစ်သလိုကျွန်တော်နာမည်နေမျိုးစင်ဆိုတာကိုလည်းကျွန်တော်ဂျူနီယာဖြစ်တဲ့40 45အကုန်လုံးသိတယ်ကျွန်တော်ဒီမှန်တာကိုပြောတယ်ပြောတဲ့တိုင်းလည်းလုပ်တယ်အဲ့တော့ကျွန်တော်ပြောတဲ့ခင်ဗျားတို့အသက်ရှင်သန်ခွင့်ရစေရမယ်ဆိုတာဟာကျွန်တော်ကိုယ်တိုင်အာမခံသလိုဥပဒေနဲ့ညီလက်မှတ်ရေးထိုးထုတ်ပြန်ထားတဲ့အချက်လည်းဖြစ်တယ်အဲ့ဒါမလို့ခင်ဗျားတို့ဒီတိုင်းခေါင်းမာပြီးပေပြီးဆက်ပြီးဥပဒေမယ်ဆိုရင်ကျွန်တော်တို့အော်နော်နော်ပြောရင်တန်းတန်းနဲ့ပြည့်တယ်နော်ပြင်းမဲ့ကျွန်တော်တို့ဖန်ထားတဲ့အချင်းသူအချင်းသားတွေလည်းပဲအသက်အန္တရာယ်ရှိသလိုရေးသားမှာလည်းပဲပုံမဆိုးရတဲ့တယောက်မှုတွေရှိလာနိုင်ကြစေ။ဟုတ်ပြီပြန်ပြီနော်။အဲ့တော့ဒီတိုင်းဆက်ပြီးမယူရဆန်စွာတောင်းခံနေကြလား။ဒီလူလူထုတံကိုအေးစင်းမြင်သာစွာဘူးရီမျိုးစင်အတန်လုံးမပြတ်ဘူးနော်ပြောနိုင်တယ်နော်။ကျွန်တော်တို့ဆိုရင်တော့ပုံရှုပ်ွယ်ရှုပ်နေပဲပြောတော့မှာပေါ့နော်ဒီအချိန်လေးဆိုရင်တော့ဘူးပေါင်းဖူးပြောင်းပြီးတော့ကျွန်တော်တို့မကြာခင်မှာဖွဲ့စည်းမဲ့ပြည်တော်စုဖက်ဒရယ်အာမေဖက်ဒရယ်ပြည်တော်စုတက်မလို့ professional တက်မလို့မှာပါဝင်ကူးပြောင်းထမ်းဆောင်ခွင့်ရဖို့ကျွန်တော်တို့ဥပဒေနဲ့ညီအာမခံဆောင်ရွက်ပေးသွားမှာဖြစ်တယ်။ခင်ဗျားတို့ရဲ့လက်ရှိအစဉ်အတိုင်းနာကမဖွဲ့စည်းမဲ့ပြည်သူလူထုတရားလုံးထောက်ခံတည်ညိုလေးစားတဲ့ဖက်ဒရယ်ပြည်တော်စုတက်မလို့မှာလက်ရှိအစဉ်ရာထူးတိုင်းဆက်လက်ထမ်းဆောင်ခွင့်ရဖို့အာမခံပေးသွားမှာဖြစ်တယ်။မကြာခင်မှာမင်းအောင်နိုင်တဲ့လူတစုဟာကမ္ဘာစစ်ရာဇဝတ်တရားခုံရုံးနေရာနေပြီးတော့ပြားဆွဲရေးယူခံရပြီးတော့သူဒီစိတ်ရာဇဝဲကောင်တရားခံဖြစ်ဖမ်းဆီးခြင်းခံရတော့မှာဖြစ်တယ်။အဲ့တော့ခင်ဗျားတို့တွေဒီမာယူနဲ့အလုပ်တွေကိုဆက်လက်လုပ်သွားဖို့မသိဘူးလို့ကျွန်တော်အကြံပြုချင်တယ်။သူတစ်ဖြင့်တိုင်းမှုတွေရရှိနေကိုကျွန်တော်ပြောချင်တယ်။ခင်ဗျားတို့တင်ခဲ့ရတဲ့စစ်အောင်ရသောအကြောင်းကြီးများဆိုတဲ့အထက်မှာခင်ဗျားတို့ခေါင်းထဲဆွဲဆွဲမြဲမြဲမှတ်ထားခဲ့တဲ့အရာကပြည်သူလူထု၏ထောက်ခံမှုကိုရရှိခြင်းလို့ပါတယ်မလား။ကျွန်တော်တို့ဆင်နွှဲနေတာဟာပြည်သူပြည်လုံးကိုရန်သူလိုသဘောထားပြီးတိုက်ခိုက်နေတာဖြစ်တယ်။ပြည်သူကိုရန်သူလိုသဘောထားနေမှာတော့ပြည်သူထောက်ခံမှုပဲရမလဲ။ပြည်သူထောက်ခံမှုမရမှာတော့ကျွန်တော်တို့ဆင်နွှဲနေလို့ဆိုတဲ့စစ်ပွဲဟာလုံးဝရှုံးနေမှာဖြစ်တယ်။လေးချက်ရှိသွားပြီနားထောင်နေတယ်နော်။အဲ့တော့ကျွန်တော်တို့ပြည်သူသက်ဆင်ပြီးသားတဲ့ခေတ်ရည်နဲ့အခုလိုကျွန်တော်တို့ရဲ့ရှိဖို့ပြည်သူရဲ့ရှိဖို့အရန်ကာရောပြစ်ခတ်တက်ချက်နေခြင်းအပြင်ကျွန်တော်တို့ဟာတမလို့သားတယောက်ရဲ့တောင်းကိုထမ်းဆောင်တာမဟုတ်ဘူးအဖြစ်သမားလူရန်ကရက်ဆက်ရိုင်းဆိုင်တဲ့လူသားတွေရဲ့အရန်ကရောလက်နက်ကိုအသုံးပြုပုံသာဖြစ်နေပြီဖြစ်တယ်အဲ့တော့ခင်ဗျားတို့လည်းဒီစစ်ဥပဒေကိုချိုးဖောက်ရရောက်သလိုပြည်သူတစ္ဆာကိုလည်းဖောက်ပြစ်ရရောက်တယ်ခင်ဗျားတို့နေ့စဉ်ဆိုနေတဲ့မတော်သည်နိုင်ငံတော်နှင့်နိုင်ငံသားတို့၏တစ္ဆာကိုစောင့်တည်ရိုသေပါမည်ခင်ဗျားတို့နေ့စဉ်ဆိုနေတဲ့မှာနိုင်ငံသားဆိုတာခင်ဗျားတို့အပေါ်ဝင်ကျုပ်တို့အားလုံးကိုဆိုလိုတယ်နိုင်ငံတော်ဆိုတာခင်ဗျားတို့မိတိနေခဲ့တဲ့နိုင်ငံတော်ဖြစ်ပြန်ပြီဗျာဖြစ်တယ်အဲ့တော့စောင့်တည်တစ္ဆာရိုသေရမယ်ပြည်သူကိုတစ္ဆာစောင့်တည်ရမယ်အဲ့မဲ့ခင်ဗျားတို့ဒီခုဟာမင်းအွန်လိုင်းနဲ့ဆိုးဝင်းနဲ့မိသားစုကောင်းကျိုးစီးပွားတော့ကိုပဲခင်ဗျားတို့အသက်ကိုပေးဆက်ပြီးတိုက်ပွဲဝင်နေကြတယ်ပြည်သူတရားလုံးကိုရန်သူလိုသဘောထားပြီးချိန်မုန်းနေကြတယ်ခင်ဗျားတို့ရဲ့မှန်သလားမှားသလားအခုချိန်ပြန်စဉ်းစားပါကျွန်တော်တို့အကြောင်းမျိုးမျိုးကြောင့်အသက်ခံတာကျွေလွင့်သွားခဲ့ရင်ကြံခဲ့မဲ့ခင်ဗျားတို့ဇနီးခင်ဗျားတို့ရဲ့သားသမီးလေးတွေဟာဒီမြန်မာပြည်အလဲမှာငါ့အဖေဟာပြည်သူတရားလုံးကိုကာကွယ်ပြီးအသက်ပေးဆွသွားတဲ့စစ်သားကောင်းကြီးမဟုတ်ပဲနဲ့စစ်ရာဇဝတ်ကောင်ဒီမျိုးလုံးတပ်ဖြတ်မှုတရားခံမင်းအွန်လိုင်းနဲ့ဆိုးဝင်းအတွက်မယူရဆန်စွာအသက်ပေးသွားခဲ့တဲ့လူမိုက်ကြီးပါလားရောတော်နီးတယ်ထိသွားလားမသိဘူးမင်းအွန်လိုင်းနဲ့ဆိုးဝင်းအတွက်မယူရဆန်စွာအသက်ပေးသွားခဲ့တဲ့လူမိုက်ကြီးပါလားဘုရားတော်နီးတယ်ဘုရားတော်လည်းမသိဘူးဘုရားတော်လည်းမသိဘူးဘုရားတော်လည်းမသိဘူးနည်းမှန်သွားတယ်အယူတော့ဆက်ပြီးတော့ကျွန်တော်ရမ်းမှန်သွားတာကောင်းဆက်ပြောရင်ခင်ဗျားတို့ပြစ်တာကျွန်တော်တို့ရဲ့ခလန်းလန်းကိုတော့ရောက်ပါတယ်ဒါပေမဲ့အဝေးကြီးပါနော်โอเคပါကျေးဇူးတင်ပါတယ်ရဲဘော်တို့ခင်ဗျားတို့အခုလိုကျွန်တော်တို့ရဲ့ကောင်းဆိုချက်ကို
ဒီလိုတက်သားမှာတုံ့ပြန်တဲ့အတွက်ကျွန်တော်တို့စိတ်ပေါင်းဝမ်းနဲ့ခြေခွဲဖြစ်ရပါတယ်ကျွန်တော်တို့ကမ်းလာနေတာဟာခင်ဗျားတို့အသက်ရှင်ဖို့နဲ့မိသားစုနဲ့အတူဆက်လက်နေထိုင်ခွင့်ရသွားအောင်ကျွန်တော်တို့ကြိုးစားဖို့ဖြစ်ပါတယ်ဒါပေမဲ့အခုခင်ဗျားတို့ဒီလိုတုံ့ပြန်တဲ့အပေါ်မှာကြည့်ပြီးနိုင်ငံတကာကမှတ်ချက်ယူသွားတာဟာပြည်သူတော်လှန်ရေးတပ်ဖွဲ့တွေဟာအသက်ရှင်နိုင်မယ်လို့ပြောတယ်ဥပဒေနဲ့ကြီးဆက်လက်ခံဆောင်နေလည်းပြည်မယ်လို့ဒီသားတော်မြစ်တာရောက်ခံပါလိမ့်မယ်ကျွန်တော်ဆက်ပြောနေတာပေါ့နော်ဘိုးရတော့ဆက်ပြီးတော့လုံးဝအတန်မပြတ်ဘူးဆက်ပြီးတော့ပြောပြနေတယ်ပေါ့နော်လေးဝင်ဖို့ဒီအဆောက်အဦတာမှန်တာဘယ်လိုလုပ်မလဲဟောတကယ်ပြတက်တိရှိလိုက်တာဗျာဘိုးကြီးနေမျိုးစင်ဒီတစ်ခါတော့တော်တော်လေးမှတ်ရွေးဆန်နေပြောမှမသိဘူးနော်ဒါမျိုးနေရာထိတော့မသွားသင့်ဘူးထင်တာဗျာခုနကတော်သေးရယ်နော်မှန်တော့မလို့ဟိုရမ်းစမှန်သွားထင်တယ်ခေါင်းကျွန်တော်တို့ဒီအခုနည်းနည်းဒီကမ်းလာသိခေါ်ရတဲ့ဤသူကာကွယ်တပ်ဖွဲ့တွေဖြစ်ကြောင်းတို့အတိအမှတ်ပြုသွားမှာဖြစ်တယ်အဲ့တော့ကျွန်တော်ကခင်ဗျားတို့တွေကိုကိုညီတို့တွေကိုဒီလိုတလေးတစားလာပြောနေတယ်ဆိုတာဟာခင်ဗျားတို့သိခဲ့တဲ့အကြောင်းတော်တွေခင်ဗျားတို့သင်ခဲ့တဲ့စိတ်ပညာတွေပြည်သူကိုကာကွယ်ပေးဖို့ပေးအပ်ထားတဲ့ရမငွေလာသာတွေနဲ့ခင်ဗျားတို့ကိုပြည်သူကာကွယ်ရေးစိတ်ပညာတွေသင်ပေးခဲ့တာဟာအခုလိုမြန်မာနိုင်ငံရဲ့ဆရာဆိုးပေါ့လူစုစောင်းလို့တို့ခင်ဗျားတို့အသက်ပြည့်ရမလို့ဘုဟုဘာလို့နားရစေလို့ကျွန်တော်ကခင်ဗျားတို့နားပြီးလာပြောပြီးဆောက်နေတာဖြစ်တယ်အဲ့တော့ကျွန်တော်ဖတ်ပြီးတော့ကျွန်တော်ဆက်ပြီး channel မှာတိချောခွန်ခွန်ခွန်ကိုညာဖတ်ပြောမယ်ဆက်လို့ရဆက် channel မှာတိချောခွန်ခွန်ခွန်ကိုညာအဲ့ဒီမှာကျွန်တော်ဒီဖွင့်ထားပါမယ်ကျွန်တော်ဆက်ပြီး online ကို online ရှိတာဆက်ပြီးမေးပေါ်ပြီးတော့ direct ဆက်ပြမယ်အကြမ်းတွေကသွေးနေချင်တယ်ဆိုရင်လည်းကျွန်တော်တို့ဂျာပီယာကိုတောင်းရှိတဲ့ခေါ်တော်ဖတ်လာပါကျွန်တော်တို့ရဲ့အကြမ်းမှာကဲဒါကတော့ဒီခုနတိုက်တန်းနေရနောက်ဘက်ကိုပေါ့နော်လိုက်ပြပေးတော့ပေါ့နော်ဘူကြီးကဒီနေရာနဲ့ပြင်ကွင်းနေရဘာကော်မြို့ရဲ့အချင်းထောင်နာဒီတင်နေရဖြစ်ပါတယ်ဂျပန်ဖက်စစ်တပ်ကအရန်ကရောပြစ်ခတ်ထားတဲ့ကြောင့်ပဝင်းကြီးအိမ်တွေအကုန်လုံးကြီးပါမိုးတွေပွင့်စောင်းဝင်ရုံးနေအကုန်လုံးလက်စီစံကားတွေအကုန်လုံးလက်စီအကုန်လုံးလက်တွေ့ကြပါလေအကုန်ပွင့်ကြနေရန်ပြစ်ထားနော်ဒီနေရာကိုလည်းလည်းကြီးနေပြင်မောများစွာထူထားတယ်ဆိုရက်တက်တည်ပါပဲဒါရက်ဖက်ဝန်ထမ်းတွေရဲ့နိုင်ငံတွေလို့ကျွန်တော်ထင်ပါတယ်နိုင်ငံတွေပေါ့နော်နေနေပေါ့ဟိုတိုင်းတွေလည်းအကုန်ကျိုးပြက်ပျက်စီးနေတယ်တွေ့ရပါတယ်အော်အခုဒီနေရာမှာကျွန်တော်ကလိုက်ကောအချင်းထောင်နေရာနေပြီးတော့နောက်ဆုံးခန်းစစ်ဆင်နေတဲ့တမ66လို့ကျွန်တော်ကြားသိထားရတဲ့ဖက်စစ်တပ်ကလဘာစီစစ်သားတွေအများရှိတွေကိုကျွန်တော်ဆွဲဆောင်စီယုံနဲ့စကားကျွန်တော်ပြောဖို့ရောက်နေတာဖြစ်ပါတယ်လူဒီနေရာမှာတော့လူတွေမရှိကြတော့ပါဘူးသူတရှိတွေအကုန်လုံးလဲဖျူဖျဲဗရန်ဗလာတွေဖြစ်ကုန်ကြတယ်ဘာလို့ဆိုတော့လူညွှန်းတပ်ဖွဲ့တွေ KSC လို့ခေါ်တဲ့သူတို့ police တပ်ဖွဲ့တွေဘလောက်ပဲခြားတာအဲညဒီကျွန်တော်တွေ့တရလောက်လောက်မွေးစေဝါသုံးဆွဲတဲ့လူတွေဖောက်သွင်းခိုးယူတဲ့လူတွေဟာအခုလိုလူတွေစွန့်ခွာသွားတဲ့အိမ်တွေပေါ့စစ်ပေးဆောင်သွားတဲ့အိမ်တွေကိုဝင်ရောက်ပြီးတော့မှွေနောက်ချောက်ဖွေပစ္စည်းယူကြတော့တော်တော်များများကအကုန်လုံးပွင့်ဖွဲ့ပျက်စီးနေကြပါတယ်တော်မီလောင်ရင်တောကြောင်လက်ခမောင်းခတ်တယ်ဆိုတော့တဘောပေါ့နော်အကုန်လုံးအိမ်တွေအကုန်လုံးပျက်စီးပြီးတော့သူတို့လူချင်းတာဝင်ယူမှွေဆိုတော့ဒီအိမ်ပိုင်ရှင်တွေလည်းစိတ်မကောင်းတော့ဖြစ်မှာပေါ့လေကျွန်တော်တို့လည်းစိတ်မကောင်းဖြစ်ရပါတယ်တမှုရှိတဲ့အရာမှန်သမျှအကုန်လုံးမှွေနောက်ပျက်စီးပြီးတော့ရှစ်ဖြစ်လာရင်တော့ဒီလိုကခံစားရတာတမတာပါပဲပို့ပြီးတော့ကျွန်တော်စိတ်ပူတာအရေးကြီးတဲ့စာရစာရနေဖြစ်တဲ့ဒါကောဒီကိုရေးရာဇဝင်နေမှတ်ပုံတင်နေမြေယာဂရန်ပိုင်ဆိုင်မှုတွေစတဲ့တာ
ကြံခဲ့မယ်ဆိုရင်ဆုံးရှုံးသွားမယ်ဆိုရင်ဒီ record တစ်မျိုးလုံးကပြည်သူတွေအနေနဲ့လောက်ထိပြန်ပြီးတော့ပြန်လည်ထူထောင်ဖို့လုပ်ကြမလဲလောက်ထိခက်ခဲကြော်မလဲဝမ်းနည်းစရာပါလဲခုဒါကျွန်တော်တွေ့ရှိရတဲ့အဲဒီတစ်ခုကိုကျွန်တော်ဖတ်ကြည့်ပါမယ်ဘယ်ယုံဌာနရဲ့နေရင်ဖြစ်တယ်လဲဆိုတာကျွန်တော်ကြည့်လိုက်ပါဦးဒါယုံဌာနရရှိတယောက်ရဲ့ဒစိတိုးပေါ့နော်ကြည်လက်ဖွံ့ဖြိုးရေးဦးစီးဌာနတဲ့လိုက်ကြည်လက်ဖွံ့ဖြိုးရေးဦးစီးဌာနနော်ကြည်လက်ဖွံ့ဖြိုးရေးဦးစီးဌာနရဲ့ယုံဒစိပါဒစိတိုးနေလဲအားလုံးပြန်ကျဲလို့ပေါ့နော်ဒါကြည်လက်ဖွံ့ဖြိုးရေးဦးစီးဌာနကရရှိတယောက်ရဲ့လုပ်ငန်းဖြစ်ပါလိမ့်မယ်ဒီထဲမှာသူနဲ့သက်ဆိုင်တဲ့စာရဆန်းနေဒါလက်တစ်ပြက်ပဲကျွန်တော်ဝင်ကြည့်တာပါဖိုင်တွေတွေအများကြီးတွေ့ရတာပေါ့နော်ဒါလည်းအားလုံးတည်တည်ချာချာကျွန်တော်တို့နိုင်ငံပိုင်ကုမ္ပဏီရဲ့အချက်လက်တွေပေါ့ဘောကဒါတွေအားလုံးကိုအခုချိန်မှာတော့ဗျာလုံခြုံရေးနဲ့စီမံခန့်ခွဲအုပ်ချုပ်ရေးတွေကဘယ်သူမှမဝင်ရောက်နိုင်သေးဘူးလေစစ်စင်ရအဓိကဖြစ်နေတာဆိုတော့ဒါဆိုနိုင်ငံပိုင်ကုမ္ပဏီရဲ့အချက်လက်တွေဒါဆိုလို့ရှိရင်အာကာတူရင်ကုမ္ပဏီရဲ့သူတို့နဲ့စာချုပ်ချုပ်ထားတဲ့တင်တာနဲ့ပတ်သက်တဲ့ဟာတွေစသဖြင့်ပေါ့ဒါအခုမှကျွန်တော်လက်တပြတ်ဝင်ကြည့်တာပဲတွေ့ရတာရှိပါသေးတယ်မဲဆက်မြို့နယ်ကြည်လက်ဖွံ့ဖြိုးရေးဌာန6 ray company ဒါတွေအကုန်လုံးအသေးချာအခုချိန်မှာအုပ်ချုပ်ရေးဖွင့်စည်းတဲ့ဝင်ရောက်တင်စီမှတ်တမ်းတင်ပြုစုဒါကဘယ်တော့မှဘယ်တင်တာအတွက်ဘယ်သူကနိုင်ငံတော်ဘတ်ဂျက်ကိုဘယ်လိုယူထားပြီးဖြစ်တယ်။နောက်သူ့အတွက်ဒီ company မှာဆက်လက်တင်ရှိရဲ့အကျိုးအရပါနိုင်ငံတော်ကပြန်ရမှာပါသူတို့ပြေးရမှာပါစသဖြင့်ပေါ့အကုန်လုံးတော့ဝင်ရောက်ထင်းထင်းဆောင်ရွက်စီချင်နေပေါ့နော်။ကျွန်တော်အဲ့တော့ကြံပေးခဲ့ပါမယ်တက်ဆိုင်တဲ့တာဝန်ရှိတဲ့သူတွေကိုဒါကျန်းစာလေးပါခရီးရန်တယောက်ရင်ဖြစ်မယ်ဒါလည်းတပြက်ပဲကျွန်တော်ကြည်တာရှိပါသေးတယ်။ကျန်တဲ့အမြောင်အများဖိုးတန်တဲ့အရာတွေရှိနေမှာထင်ပါတယ်။ Okay ဒီဗီဒီယိုကကျတော့ဒီခုနစကားမပြောခင်မှာရိုက်ထားတဲ့ဗီဒီယိုဖြစ်ပါတယ်နော်။ခုနမြင်သွားတဲ့အတိုင်းပဲပေါ့နော်။ပြောနေတဲ့အတိုင်းမှာဒီဘုံကကြတာပေါ့နော်။ပေါ်သေးတာပေါ့နော်မထီလို့တော်တော်လေးအန်ဒီများတဲ့လုပ်ဖြစ်ပါတယ်နော်။အဲ့တော့ဒီလိုမျိုးပေါ့နော်ဘိုးကြီးနေမျိုးစင်လိုမျိုးလူပေါ့နော်နောက်ထပ်မရှိတော့တဲ့အတွက်ပေါ့နော်ဒီလိုမျိုးနေရာမှာပြောတာတော့အနည်းငယ်စွန့်စားရရောက်တယ်လို့တော့ကျွန်တော်တော့ကိုပိုင်ပေါ့နော်ကျွန်တော်ရဲ့ကိုပိုင်မြင်နေတော့ထင်တယ်ဘယ်မလုံးမဲ့လူမရှိဘူးဆိုရင်လည်းလုံးဖြစ်မှာမဟုတ်တော့ပေါ့နော်ဘယ်သူမှပြောရဲမှာမဟုတ်တော့ပေါ့နော်အဲ့တော့ဘာပြောရန်လေးစားပါတယ်ဒီဗီဒီယိုကြည့်ပြီးသွားတဲ့အခါမှာဘိုးကြီးနေမျိုးစုံကျွန်တော်ပို့ပြီးလေးစားသွားတယ်အားလုံးလည်းဒီလိုပဲဖြစ်မယ်လို့ထင်ပါတယ်ပေါ့နော်ဟုတ်ကဲ့အဆုံးထိကြည့်ပြီးသွားတဲ့သူရောက်စတဲ့အချိန်ကိုကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျ